ဇလန်းစာမှာတော့ကောင်းကင်ဘုံတံပေအမည်ရှိတဲ့နိုင်ငံတော်ဟာစစ်ပွဲတွေမရှိဘဲနဲ့အချိန်တော်ကြာငြိမ်ချမ်းစွာတည်ရှိနေခဲ့ပေမဲ့တနေ့မှာတော့ရုတ်တရက်ထူးဆန်းတဲ့ monster တွေပေါ်ပေါက်လာခဲ့ပြီးတော့နိုင်ငံတော်ကိုဖျက်ဆီးဖို့အတွက်ကြိုးစားခဲ့ကြပါတယ်။ DNA ကိုရင်ဆိုင်မှုအတွက်နိုင်ငံကအကောင်းဆုံးနတ်ဝိညာဉ်မော်စရာကိုဆေလွတ်ခဲ့ပေမဲ့ရန်သူတွေအများကြီးနဲ့ရင်ဆိုင်ရတဲ့စိန်ခေါ်မှုတွေကအလွန်ခက်ခဲခဲ့ပြီးတော့တေပင်းနဲ့ညီပါကြုံတွေ့ခဲ့ရပါတယ်။လူငယ်သူရဲကောင်းတစ်ယောက်ကလည်းသူ့ရဲ့ဘီနာကနေတိုက်ခိုက်နေတဲ့နတ်ဝိညာဉ်ကိုနောက်ဆုံးမြေတားရဲ့ခံချက်တစ်ခုကိုပြောပြခဲ့ပြီးတော့ဘာပဲဖြစ်ဖြစ်သူ့ရဲ့စွမ်းအားတွေကိုအားလုံးထုတ်လုပ်ပေးပါလို့တောင်းဆိုခဲ့ပါတယ်။နတ်ဝိညာဉ်ကလည်းဆန္ဒကိုဖြည့်ဆည်းပေးခဲ့ပြီးတော့မွန်စတာတွေအားလုံးကိုတပြိုင်နက်တည်းအနိုင်ယူလိုက်တဲ့မယ်အဲဒီတိုက်ပွဲမှာသူ့ရဲ့စွမ်းအားတွေအကုန်လုံးတုံးလိုက်တဲ့အတွက်ကြောင့်မလို့မွန်စတာလုံးဝလဲသွားခဲ့ပါတယ်။တီလူနီပါအချိန်တွေကိုလက်မခံနိုင်တဲ့နတ်ဝိညာဉ်ကတော့လူသားကိုနတ်ဝိညာဉ်လောကတွေကိုခေါ်ဆောင်သွားခဲ့ပါတယ်။ဒီလူကျန်းတဲ့တိုက်ပွဲပြီးတဲ့နောက်မှာတန်ဘောလိုငိမ့်ငိမ့်ဂျပန်ပြန်လည်ရရှိလာခဲ့ပြီးတော့မော်စတာမုန်တိုင်းကနေနိုင်ငံတော်ကယ်တင်နိုင်တဲ့လူငယ်သူရဲကောင်းကတော့သူရဲကောင်းအဖြစ်အားလုံးကသတ်မှတ်ထားခဲ့ကြပါတယ်။သူရဲကောင်းကတော့10နှစ်ကြာတဲ့အထိပြန်မလာနိုင်ခဲ့ပေနဲ့အဲဒီနိုင်ငံမှာနေထိုင်တဲ့သူတိုင်းကလည်းအဲဒီကယ်တင်ရှင်ကအခုချိန်ထိကောင်းကောင်းမွန်မွန်နေထိုင်နေပဲဆိုတဲ့ရှီကျူးစကားတွေကိုပြောဆိုနေခဲ့ကြပါတယ်။ရေမြင့်တစ်ခုမှအချိန်တွေကြာလာခဲ့ပြီးရင်နောက်မိခင်တအုပ်ကလည်းသူ့ရဲ့သားကိုဒီပုံမြင်နေပြောပြနေအောင်ကြားလိုက်ရတဲ့အခါကောင်မလေးတယောက်ကလည်းသူ့ရဲ့အဖေကိုသူ့ရဲ့ကောင်ကအခုဆိုရင်ပြန်လာသိပြီမဟုတ်လားဆိုပြီးတော့ပြောနေခဲ့ပါတယ်။အဖေပြစ်သူကလည်းအေလန်လုံးခေါ်တဲ့ကောင်မလေးကိုစူပူခဲ့ပြီးတော့လမ်းမေးစည်းတဲ့စီကနေအသားကင်နှဆောင်မှာပေးလိုက်ပါတယ်။အဲလန်ကတော့သူ့ရဲ့အဖေအိမ်ပြန်လာဖို့ကိုဘလောက်ကြာတိစောင့်နေရအောင်မလို့ထပ်မံအတင်းမီးနေခဲ့ပေမဲ့အဖေပြစ်သူကသူမကိုလိလူရှူထားခဲ့ပါတယ်။အဲဒီချိန်မှာလူနှစ်ဦးကတော့အသားကြီးနှချောင်းဝယ်ဖို့ရောက်လာရင်းနဲ့မျက်နှာပုံးဆွတ်ထားတဲ့ဒီလူကတခြားသူမဟုတ်ဘဲနဲ့တခင်ရိုရဲ့ဖြစ်ကြောင်းတည်သွားခဲ့တဲ့အခါမှာတော့တခင်ရဲ့နာမည်ကိုပြောလိုက်တဲ့အချိန်ပတ်ဝန်းကျင်လူတန်းအံ့အားသင့်သွားခဲ့ပြီးတော့တပြိုင်နက်တည်းပြန်လည်ပြောဆိုနေခဲ့ကြပါတယ်။လူရဲလည်းလမ်းသွားခဲ့ပြီးတော့ဘလူးမရှင်များလို့အချိန်မရတဲ့အတွက်ကြောင့်မလို့သူ့ရဲ့သမီးကိုပွေ့ရှိခဲ့ပြီးထွက်ပြေးသွားခဲ့ကအမြဲတမ်းလွတ်မြောက်နိုင်ဖို့အတွက်မျှော်လင့်ခဲ့ပေမဲ့နောက်ဆုံးမှာတော့လူတစုကပိတ်ဆို့ထားတဲ့လမ်းကိုရောက်သွားခဲ့ပါတယ်။လိုက်လာတဲ့သူတွေကလည်းတခင်ကိုရှာတွေ့လို့ဝမ်းသာနေပုံဖြစ်ခဲ့ပြီးတော့ယူရဲကတော့စကားပြောပုံလုံးဝစိတ်ဝင်စားခဲ့ပေနဲ့ဒီနေရာကနေလွတ်မြောက်ဖို့အတွက်ရုပ်ဖြတ်ပြီးတော့ပေါ်ပါချင်းမော်ဆောက်အသုံးပြုခဲ့ပြီးလူတွေရှုပ်ထွေးတဲ့နေရာကနေအဝေးတနေရာတရားအောက်ကိုပေါ်တင်နဲ့ပြောင်းရွှေ့ခဲ့ပါတယ်တပန်းသူ့ရဲ့သမီးကလည်းဘာကြောင့်မလို့သူ့ကိုယ်သူမဖော်ပြရဲရလေလို့ပြောဆိုနေခဲ့ပြီးတော့စိတ်မရှိတော့ပဲရိုရဲကလည်းသူ့ရဲ့ဘဝမှာပြဿနာကြီးလုံးဝမယုံချင်ဘူးအထူးသဖြင့်သူ့ကိုဘယ်သူမှမမီးနဲ့နေရအနှံ့ကသူ့ရဲ့ကောင်းလို့ခေါ်နေကြတာမကြိုက်ဘူးဆိုပြီးတော့ပြောဆိုနေခဲ့ပါတယ်အဖေဖြစ်သူရဲ့အပြုတ်မှုကိုညီငွေ့နေတဲ့အဲလန်တယောက်ကအဖေကတကယ်တော့နိုင်ငံတော်ကိုကယ်တင်ခဲ့တဲ့သူရဲ့ကောင်းရိုဘန်ဗန်ထရက်ဖြစ်တယ်ဆိုတာကိုပြောနေခဲ့တာပါကောင်မလေးရဲ့ပြောပြချက်အရလူတွေကသိထားခဲ့တဲ့သူ့ရဲ့ဇလံမှာအများကြီးရှိနေတဲ့ပုံရပြီးတော့နောက်ဆုံးတိုက်ပွဲမှာစောအားတွေအကုန်သုံးခဲ့ပြီးတေလူနီးပါးဖြစ်ခဲ့တဲ့နောက်မှာယူရဲကတော့ပြန်လည်တက်တာဖို့အတွက်နှစ်အတော်ကြာလိမ့်မယ်လို့ပြောပြခဲ့ကြတာပါဒါပေမဲ့ကံကောင်းစွာနဲ့ပဲဖျားသခင်ကျေးဇူးတော်ကြောင့်မလို့အဲလန်ရဲ့မိခင်အိုရီကတော့နတ်ဖျားမပရင်မှာဖြစ်နေခဲ့ပြီးတော့လူသားကိုတစ်နှစ်အတွင်းမှာပဲပြန်လည်ကုသပေးခဲ့တာပါအချိန်တော်ကြာလာနေရင်သူတို့နှစ်ဦးရှစ်ချိုင်းမိသွားခဲ့ပြီးတော့ဂရီးသစ္စာကြီးပြုခဲ့ကြတာယူရဲကတော့တဝက်နဲ့တငယ်ဖြစ်နေခဲ့တာကိုသိနေခဲ့တာပါရလက်ထဲမှာယူရဲကလည်းသူ့ရဲ့စွမ်းအားတွေနဲ့ထိန်းချုပ်နိုင်စွမ်းမရှိတော့တဲ့အတွက်ကြောင့်လူသားကဘာကိုမပြန်ခင်မှာနတ်ဝိညာဉ်လောကမှာလေ့ကျင့်ခဲ့ပြီးတော့လိုက်လျောညီကျွေနေထိုင်ခဲ့ပြီးရဲ့နောက်အဲလန်ကလည်းသူတို့ရဲ့သမီးအဖြစ်ရှင်းတဲ့အကြောင်းမွေးဖွားလာခဲ့ပါတယ်ဒါပေမဲ့မန်ဒီယာတစ်ခုကကောင်းမလေးကလည်းပြန်လည်ဝင်စားလာတဲ့ဝိညာဉ်တစ်ပါးဖြစ်ခဲ့ပြီးတော့ပြန်လည်မဝင်စားခင်ကသူမကဂျပန်နိုင်ငံသိပ္ပံပညာရှင်တစ်ယောက်ဖြစ်ခဲ့ပြီးနေ့ရက်တိုင်းကပစ္စည်းအသစ်တွေသူတည်တနာပြုလုပ်တာတွေနဲ့ဖန်တီးခြင်းတွေကနေအရင်းမြစ်တွေကုန်ဆုံးခဲ့ပါတယ်။ဒါပေမဲ့ဘာကြောင့်မှမသိပဲရုတ်တရက်တည်ဆုံးသွားခဲ့ပြီးရင်လားကန်တရားကြောင့်မလို့အဲလန်ကသူ့ရဲ့အတိတ်ဘဝကအမှတ်ရစရာတွေနဲ့အတူတူဒီလောကမှာပြန်လည်မွေးဖွားလာခဲ့ပါတယ်။ပထမတော့သူမကဒီရဲ့ရှင်တွေကိုကိုင်နယ်ဖြည့်ချင်းမရှိလို့ပဲသူအသက်2နှစ်ပဲရှိသေးရဲ့အချိန်မှာစွားရီကိုမထိန်ချုပ်နိုင်ပဲနဲ့ပြဿနာတွေကိုဖန်တီးခဲ့တဲ့အတွက်ကြောင့်မလို့အဖေပြစ်သူနဲ့တကွလေ့ကျင့်နေခဲ့ပါတယ်။ယူရဲကတော့လိုက်လာတဲ့သူတွေကိုခဏချောင်တိန်နိုင်ခဲ့ပြီလို့ပြောခဲ့ကအဲလန်ကလည်းပြန်ပြောဖို့အတွက်ခွင့်ရရတာခဲ့ပြီးတော့ဘာကြောင့်မလို့ဒီလိုအမှားမျိုးထပ်လုပ်နေရလဲဆိုပြီးတော့ပြောနေခဲ့ပါသေးတယ်။နောက်တဲ့လူတဦးကလည်းထွက်ပြေးလာတဲ့သူရဲ့ကောင်ကိုနောက်ဆုံးမှရှာတွေ့သွားခဲ့ပြီးတော့သူဟာတခင်ရိုရဲကဘသူလဲဆိုတာတိကျစွာသိကျင်နေတဲ့အကြောင်းပြောခဲ့ပါအဲဒီလူတွေကလည်းမှတ်မိလိုက်တဲ့အတွက်ယူရဲကထပ်မံထွက်ပြေးဖို့အတွက်ကြိုးစားနေနေအဲလန်ကတော့သူ့ကိုရက်တန်းဖို့အတွက်ပြောနေခဲ့ပါတယ်ဒီမှာတော့ဒီလိုတိလာလို့မိတဲ့အခါယူရဲကလည်းသူဟာသူနဲ့အတူအရင်ကတက်တော်ဆောင်ဖြစ်ခဲ့တဲ့အေဗာတိုဖြစ်တယ်ဆိုတာကိုရှင်းပြခဲ့ပါတယ်
ရုတ်တရက်တခင်ကတော့သူ့ရဲ့စိတ်နေစိတ်ဓာတ်လုံးဝပြောင်းလာခဲ့ပြီးတော့သူ့ရဲ့သမီးကရှစ်ဆရာမကောင်းလားလို့မိခဲ့ကငွေရောင်သပင်လေးနဲ့စိန်လိုတောက်ပနေတဲ့မျက်လုံးတွေအကြောင်းပြောပြခဲ့တော့သူတို့နှစ်ဦးကလည်းတင်းတော်ရဲ့စကားတွေပြောဖို့အတွက်ထိုင်လိုက်ခဲ့ကြပါတယ်ဆက်ရှင်မဲ့အေဘာဒိုကနေစာဖန်ကရကယူရဲပြန်လာဖို့အတွက်စောင့်မျှော်နေကြောင်းနဲ့တခြားသူတွေအားလုံးကလည်းစောင့်နေကြောင်းပြောပြခဲ့က10နှစ်အကြာမှာဘလူးမုံတိုင်းအတွင်းဖြစ်ပျက်ခဲ့သမျှအပြီးမှာဖန်ကရမိသားစုကဂုံကျက်တီမြင်မာခဲ့ပြီးတော့အခုဆိုရင်ယူရဲရဲ့ညီဖြစ်သူတခင်ဆိုဖီကလည်းမိသားစုရဲ့ခေါင်းဆောင်ဖြစ်နေခဲ့ပါပြီဒါပေမဲ့ပြဿနာတစ်ခုရှိသေးတာကဆိုဖီကဘယင်းရဲ့ပြအားကြောင့်မလို့မစ္စတာအေဂျီနဲ့လက်ထပ်ခဲ့ရပါတယ်။ရွေကတော့အဲ့ဒီမကောင်းဆိုပါကသူ့ရဲ့အိမ်မှာရှိနေရလို့ကြားလိုက်ရတဲ့အခါပို့ပြီးတော့မပြန်ကျင်စိတ်ဖြစ်သွားခဲ့ပြီးတော့သူ့ရဲ့အဖေရဲ့စိတ်ကနူးညံ့နေမှန်းသိတဲ့အေလန်ကတော့စိတ်တက်ကြစီရဲ့အကြက်ကိုင်းလှုပ်ဆောင်မှုကိုမိသားစုကိုမရှိဘူးဆိုပြီးစွန့်သွဲခဲ့ပြီးတော့ပြန်သွားဖို့ကိုပဲဆွဲဆောင်နေခဲ့ပါတယ်။ရိုရဲကလည်းသူ့ရဲ့သမီးလေးစိတ်ပြတ်တာကိုလုံးဝမခံနိုင်ခဲ့မင်းနဲ့မျက်ရည်ကျလာခဲ့ပြီးတော့ဒီဘိုးကောင်လေးကိုစိတ်ချနှံ့စေဖို့ပြန်လာမယ်ဆိုတာကိုဂတိပေးနေခဲ့ပါတယ်။ဦးတည်ခဲ့ပြီးတော့မြင်းလဲမှလည်းအေလန်ကတော့ဒီယာကြီးဆိုတာဘယ်သူလဲလို့မေးခဲ့ကအေလန်တို့ကလေဒေတာပေါက်တန်ပေါ်နိုင်ငံရဲ့ဒုတိယမင်းသမီးဖြစ်တယ်ဆိုတာကိုရှင်းပြခဲ့ပြီးရိုရဲကတော့သူမကတချိန်ကသူ့ရဲ့စိတ်ဆက်ထားတဲ့သူဖြစ်ကြောင်းပြောဆိုခဲ့ပါတယ်။သူရဲ့အဆိုအရသူမကဗန်ဂရန်မိသားစုနဲ့လက်ထပ်ဖို့ကံကြမ္မာပါလာခဲ့ပြီးတော့ယူရဲကလည်းကျေးဇူးတင်နေတယ်လို့ပြောခဲ့ကမွန်စတာတွေနဲ့တိုက်ပွဲဝင်ရတော့မယ်ဆိုတာသိရတဲ့အခါသူတေမယ်လို့တေချာပေါက်သိနေတဲ့အတွက်စိတ်သက်ပွဲကိုဖျက်သိမ်းခဲ့တာပဲဖြစ်ပါတယ်။အေဗာဒိုကဒီစိတ်ဆက်ရေးကိုစိတ်ကူးခဲ့တဲ့အချိန်မှာအေဂျီနဲ့ဖြစ်ခဲ့ပြီးတော့အခုဆိုရင်ဆိုဖီကလည်းအဲဒါကြောင့်မလို့ခံစားနေရကြောင်းထပ်ပြောခဲ့ပါတယ်။ဒီဘက်ကမှာဗန်ဂရက်မိသားစုဟာပြင်းထန်တဲ့ငွေကြေးပြဿနာတွေနဲ့ရင်ဆိုင်နေခဲ့ရပြီးတော့ဒါရီအားလုံးကအန်ဂျီရဲ့စီးစိမ်သုံးဆွဲမှုတွေကြောင့်ပဲဖြစ်ပြီးယူဝဲကတော့သူ့ရဲ့ညီကငွေပေးရဲ့နောက်ထပ်သားကောင်ဖြစ်သွားခဲ့တာသူ့ရဲ့အမလို့ခံစားနေခဲ့ရပါတယ်။ဖះเจ้าတစ်ခုကိုရောက်တဲ့အခါအဖွဲကလည်းမြင်းထဲကိုရထားခဲ့ပြီးတော့ယူရဲကလည်းသူ့ရဲ့သမီးနဲ့အတူတူဖះเจ้าနဲ့ကိုဝင်သွားခဲ့ပြီးတော့ခရစ်ယာန်ဘုန်းတော်ကြီးကလည်းကျမ်းမြင့်လှည့်လည်နေရဲ့နိုင်ရှားလိုက်တော့ဖះเจ้าနဲ့သူတခင်ယူရဲကိုယ်တိုင်ဝင်လာတာကိုတတိထားမိလိုက်ဖို့အတွက်တည်နေခဲ့တာပဲ။ချိန်မရဘဲနဲ့ယူရဲကလည်းဒီလောကကြီးထဲမှာသူတို့ရဲ့ထိမ်းများလက်ထပ်မှုကတရားဝင်မှတ်ပုံတင်မှုအတွက်တောင်းဆိုခဲ့ကနတ်ဝိညာဉ်လောကမှာလက်ထပ်ခဲ့ကြပြီးအခုဆိုရင်သူတို့ရဲ့ပေါင်းစည်းမှုကိုသက်သေပြဖို့အတွက်တန်ပေါနိုင်ငံတော်စာရွက်စာတမ်းတစ်ခုလိုအပ်နေခဲ့ပါတယ်။ဘော်တော်ကြီးကလည်းမင်္ဂလာပွဲအတွက်အရာအလုံးကိုစတင်ပြင်ဆင်ခဲ့ပြီးတော့အချိန်မှာအေလန်ကတော့သူ့ရဲ့အဖေဘာလို့ရုတ်တရက်လက်ထပ်ဖို့ဆုံးဖြတ်လိုက်တာလဲမိတဲ့အခါမွေသူရဲ့အိမ်မှာရှိနေတဲ့အတွက်ဖြစ်နိုင်တဲ့ကြိုတင်ကာကွယ်မှုတိုင်းကိုလုပ်ဖို့အတွက်လိုအပ်တယ်ဆိုတာကိုပြောပြခဲ့ပါတယ်။မကြခင်မှာတော့ရာအလုံးစင်နေဖြစ်သွားခဲ့ပြီးတော့ဘုန်းတော်ကြီးကလည်းမြင်သမျှကြည့်ရှုရတဲ့ဗာနဲ့ညီနိုင်သူဆောင်ရတဲ့ဗာအမည်ရှိတဲ့အမွာနတ်ဖျားမများရဲ့တက်လင်သောကျမ်းစာကိုဖွင့်လိုက်ခဲ့ကဒီဝိညာဉ်တစ်ခုရဲ့ပေါင်းစည်းခြင်းကတတိခံရမှာပဲဖြစ်ပြီးတော့ပြောရရင်ဘုန်းတော်ကြီးကကံကောင်းတဲ့တတူသမီးကဘသူလဲဆိုပြီးတော့မိခဲ့ပါတယ်။ယူရဲကတော့သူ့ရဲ့ဇနီးအိုရီကိုဆင့်ခေါ်လိုက်ခဲ့ပြီးရဲ့အချိန်အိုရီကတော့သူ့ရဲ့ဘဝမှာဒုတိယအကြိမ်ရှေ့ရတဲ့သူနဲ့လက်ထပ်ရမယ်လို့တွေးခဲ့ပြီးတော့စိတ်ခံစားမှုပြင်းထန်လာခဲ့ပြီးအာဗာတိုကတော့ဘယ်ကနေမှမသိဆင်းသက်လာတဲ့နတ်ဝိညာဉ်ကိုမြင်ရတဲ့အခါစကားမပြောနိုင်ပဲဖြစ်နေခဲ့ပါတယ်။ယူရဲကလည်းသူ့ကိုယ်သူတဝက်နတ်တဝက်ဖြစ်တယ်ဆိုတာကိုရှင်းပြခဲ့ပြီးတော့လူတဝက်နတ်တဝက်ဆိုတာကိုအားလုံးပြောပြခဲ့ပြီးတကယ်တော့ထူးဆန်းတဲ့ကိစ္စမဟုတ်ပဲအိုရီကလည်းအေဗာတိုကိုသူတို့တွေနောက်ဆုံးတွေးခဲ့တာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ယူရဲကဘလူးမုန်တိုင်းကိုအနိုင်ယူခဲ့တဲ့နေ့ကိုတတိယစေတယ်လို့ပြောခဲ့ပါတယ်။အဲဒီနေ့ကခေါ်သွားတဲ့သူဟာအမျိုးသမီးဟာသူမပဲဖြစ်တယ်ဆိုတာကိုပြောပြခဲ့ကမင်္ဂလာပွဲလေးစတင်ခဲ့ပြီးတော့ဘုန်းတော်ကြီးကလည်းသူတို့နှစ်ယောက်ကိုထိမ်းမြှောက်ပေးလိုက်ပါတယ်။အေလန်လေးကတော့နတ်ဝိညာဉ်အဖြစ်ပြန်လည်မွေးဖွားလာတဲ့အခါပစ္စည်းတွေနဲ့ဓာတုပစ္စည်းတွေဖွဲ့စည်းပုံကိုပြောင်းလဲနိုင်တဲ့စွမ်းအားရှိခဲ့ပြီးတော့တနည်းအားဖြင့်ပြောရင်သူမကမယုံကြည်နိုင်လောက်အောင်စွမ်းအားကြီးမာပါတယ်။ဘုန်းတော်ကြီးကျောင်းကနေ၆ခေါ်လာခဲ့ပြီးတော့ကောင်မလေးကလည်းခရစ်ယာန်ဘုန်းတော်ကြီးကိုစိန်တဆုပ်ပေးလိုက်ခဲ့ပြီးတော့ပုံမှန်လင်းလင်းပေးကမ်းမှုကြောင့်မလို့သူ့ကိုစကားမပြောနိုင်အောင်ဖြစ်စေခဲ့ပါတယ်။ချီကျူးစကားပြောဆိုမှုကြောင့်မလို့တော်တော်လေးကိုထူးခြားသွားခဲ့ကခေါင်းအင်းသွားတဲ့နောက်ရိုရဲကလည်းအိမ်မြန်ဖို့ကိုအချိန်တန်ပြီလို့ပြောလိုက်ခဲ့ပြီးတော့ဒီမတိုင်ခင်မှာအိုရီနဲ့အင်လန်တို့ကနတ်ဝိညာဉ်လောကကိုပြန်ဖို့အတွက်တောင်းဆိုနေခဲ့တာပါအယ်လန်ကတော့အိမ်ပြန်သွားတာဟာရန်သူနယ်မြေကိုလမ်းလျှောက်ဝင်သွားတာသူခံစားရတယ်လို့ပြောပြခဲ့ပြီးတော့ယူရဲကအေဂျီဟာသူ့ရဲ့ရန်သူဖြစ်တယ်ဆိုတော့ပြောပြခဲ့ပြီးစိတ်ထဲမှာနည်းနည်းနေတွေးနေတုံရင်မိသားစုကအယ်လန်အကြောင်းသိသွားခဲ့ပြီးတော့အစီရင်ရှာမှတ်ထားတဲ့လက်ထပ်ပွဲကိုတင်ကျက်လောက်ခိုင်ခိုင်ပြန်တိုက်ခိုက်မှာဖြစ်ခဲ့ပြီးကိစ္စတွေရှုပ်သွေးလာမယ်ဆိုတော့စိုးရိမ်နေခဲ့ပါတယ်နောက်ဆုံးမှာတော့အိုရီကလည်းသူ့ရဲ့ခင်မွန်းကိုအဆင်ပြေပါလေလို့ဆုတောင်းခဲ့ပြီးရဲ့အချိန်မှာနန်းချင်းပြပြန်လဲတုံ့ပြန်ခဲ့ပါတယ်
တန်ဘောကိုရောက်တဲ့အခါမှာယူရဲကိုမျှော်လင့်ချက်နဲ့ကျေးဇူးတင်နေတဲ့လူတို့ကအားလုံးကြိုဆိုခဲ့ကြပြီးတော့ဘာပဲဖြစ်ဖြစ်လူတိုင်းကတော့သူတို့ရဲ့အသက်ကိုကယ်တင်ခဲ့တဲ့သူမလို့အားလုံးကထူးခြားနေခဲ့ကြပါတယ်။မြင်းထဲကနေဆင်းလိုက်တဲ့အခါဒီ10နှစ်တာကာလတုန်းပျောက်ကွယ်သွားတဲ့အတွက်တောင်းပန်နေခဲ့ပေမဲ့လူတိုင်းကတော့ကောင်းကောင်းမွန်မွန်နဲ့ကြမ်းမာနေရအောင်တွေ့မြင်ရတဲ့အတွက်ပျော်ရွှင်ခဲ့ကြအောင်ပြောဆိုခဲ့ပါတယ်။အားလုံးပြောခဲ့ပြီးရဲ့အချိန်မှာသူရဲ့ကောင်းကတော့သူ့ရဲ့အိမ်ရဲ့ရှံဝန်းထဲကိုရောက်ခဲ့ပြီးမျက်ရည်ကျနေတဲ့အစီကံကသူ့ရဲ့တခင်ကိုကာရဝါပြုတ်ခဲ့ပြီးတော့အိမ်မော်တွေကသူ့ရဲ့ဘေးမှာရက်နေကြတာနဲ့တူတူကြိုဆိုခဲ့ပါတယ်။ယူရဲဝင်လာခဲ့ပြီးမကြခင်မှာမြို့သမီးတဦးကလည်းလေးလံနေတဲ့ရှေ့တန်းကိုရှက်ချင်းပဲကြားလိုက်ရပြီးတော့ပြန်လာပြီလားလို့ကြားလိုက်ရတဲ့အခါသူမကတော့သူ့ရဲ့စကားပြောဖို့အတွက်လေကားကနေပြေးဆင်းလာခဲ့ပါတယ်။ချက်စရာကောင်းသားနေပဲအဲ့ဒီမျိုးသမီးကသူ့ရဲ့ဝတ်စုံမှာလျှော်လဲခဲ့ပြီးတော့စောစောဝါးဝါလဲကျသွားခဲ့ကယူရဲကလည်းသူမဘာတူလဲလို့မေးတဲ့အခါအစီကံကတော့သူမကတခြားသူမဟုတ်ပဲသခင်ဆိုဖီရဲ့ဇနီးမစ္စတာအေဂျီဖြစ်ကြောင်းပြောခဲ့ပါတယ်။အေဂျီကထားရက်ခဲ့ပြီးတော့ USC ကိုထပ်မံပြစ်လဲဖို့အတွက်ကြိုးစားနေခဲ့ပြီးတော့ချောင်းတိန်လိုက်ခဲ့ပေမဲ့လက်မမြဲတဲ့ခင်မှာတဖန်ပြန်ကျသွားခဲ့ပြီးတော့သူ့ရဲ့စကားကိုရှူတာအောင်မပြောဘဲနဲ့အဲ့ဒီမျိုးသမီးကသူ့ရဲ့အဖေကြောင့်ယူရဲရဲ့ညီနဲ့လက်ထပ်ဖို့ကိုအတင်းကျပ်ခိုင်းခဲ့ရကြောင်းပြောနေခဲ့ပါတယ်။ကံကောင်းတာနဲ့ယူရဲကတော့သူမကိုဘယ်တော့မှမမိပဲနဲ့သူတကယ်ချစ်ခင်ရတဲ့မျိုးသမီးစီကိုအခုပြန်လာခဲ့ပြီလို့ပြောနေခဲ့ပါတယ်။နတ်ဝိညာဉ်လောကမှာအိုရီကတော့သူ့ရဲ့လက်တွေကနေမီးတောက်တွေထွက်တော့မလို့ဖြစ်နေခဲ့ပြီးတော့ရေတိုက်ကိုမီးမရှို့စေဖို့အတွက်သူ့ရဲ့သမီးကသူ့ရဲ့စိတ်ကိုငြိမ်အောင်ထားဖို့အတွက်လုပ်နေခဲ့ပါတယ်။နောက်တော့သူတို့နှစ်ယောက်ကရေထဲမှန်ကိုကြည့်နေခဲ့ပြီးတော့အဲ့ဒီမျိုးသမီးကခံမှန်းရတဲ့အခါရိုကလည်းဘာတွေထက်လုံမလဲဆိုတာစတင်စိတ်ကူးရင်ကြည့်ရှုနေခဲ့ပါတယ်။